အားလုံးပဲမင်္ဂလာပါရှင်။ Golden House Channel ရဲ့ Beijing ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ကျမတို့ Channel ကနေဆရာဆိုမိုထွန်းရဲ့စမ်းပွင့်စမ်းတက်လူသူများအတွက်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။လောကမှာစမ်းအားကောင်းတဲ့သူတွေများပါတယ်။ဒါပေမဲ့စမ်းအားကောင်းအောင်မနေတတ်တဲ့သူတွေကလည်းများလာပါတယ်။တကယ်တော့စမ်းအားကောင်းတဲ့ဆိုရင်စမ်းအားကောင်းအောင်နေထိုင်တတ်ဖို့လည်းလိုပါတယ်။ဒါကြောင့်ဘယ်လိုနေရာမှာစမ်းအားကောင်းချင်ရင်ပါရီလောက်ရမလဲဆိုတာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။စံအားကောင်းဖို့အရေးကြီးဆုံးအချက်ကတော့တန့်နဲ့တမျှတန့်အောင်နေရပါမယ်။တကူရင်တန့်ရှင်းမှုရှိရမှာဖြစ်သလိုမိမိနေထိုင်ရာနေရာကိုလည်းတန့်ရှင်းမှုရှိရပါမယ်။အိယာကထားပြီးချင်တောင်မသိစောင်းမခောက်ပဲနဲ့ဘူဒီပတ်တီသမားတွေတတော်စံအားနဲ့တက်ပါတယ်။အထူးသဖြင့်အိမ်ရှိမျက်နှာစာကိုတန့်တန့်ရှင်းရှင်းဖြစ်အောင်အရင်တန့်ရှင်းရပါတယ်။ဒါမှကောင်းသောလက်ကိုခေါ်နိုင်တဲ့စံအားတွေကရောက်လာမှဖြစ်ပါတယ်။အိမ်ရှင်မများကလည်းအိမ်နောက်ဘေးမိဖို့ကြောင့်ကိုသူ့နေရာလေးနဲ့သူတတက်ရရဲ့ထားတတ်မှာတယ်။အဲ့ဒီလိုထားမှဆိုရင်စံစီစေးစားပြီးပြည့်စုံတဲ့စံအားတွေတက်လာပါလိမ့်မယ်။အိမ်သားအမိုက်ပုံစတာတွေကိုတန်တန်ရှင်းရှင်းထားမှဆိုရင်မလိုအပ်ပဲရှုပ်ထွေးစေတဲ့ကံမျိုးတွေကိုပယ်ရှားစေနိုင်တဲ့စံအားကိုရစေပါတယ်။ဖနှက်စင်ခြေနှင်းလေကတဲ့စတာတွေကိုတေတေချာချာတန့်ရှင်းထားခြင်းဟာအိမ်မှာရှိတဲ့ဒူဒူမတွေအလုတ်သမားလက်အောက်ငယ်သားတွေနဲ့ပတ်သက်တဲ့မကောင်းတဲ့ကံတွေကိုပယ်ရှားနိုင်တဲ့ဆန်းအားကိုဖြစ်စေပါတယ်။ဖျားစင်အိမ်ကောင်းမျက်နှာကျက်စတဲ့အမြင်ပိုင်းတွေကိုတန့်တန့်ရှင်းရှင်းထားခြင်းကအထက်လူကြီးနောက်ဆက်မှုကင်းဝေးခြင်းနေအိမ်မှာရှိတဲ့အမိအဖတက်ကြီးရွယ်အိုများနဲ့ပတ်သက်ပြီးကံဆိုးစေမှုတို့ကိုဓာစီပေးနိုင်ခြင်းစတာတွေကိုဖြစ်စေတဲ့ဆန်းအားကိုရရှိစေပါတယ်။တကယ်တော့စမ်းဆိုတာကကောင်းကင်ရန်ကငွေတော်ရာဖိုးလာမင်းကြီးကိုခေါ်ဝေါ်ခြင်းပဲဖြစ်ပါတယ်။စမ်းအားကောင်းလို့တဲ့သူတွေကလာပြင်းနေတိုင်းကုသိုလ်အလုပ်တွေကိုထူးထူးကဲကဲပုံမပြုတ်လို့ဆောင်ရွက်နိုင်ရမှာဖြစ်ပါတယ်။အဲ့ဒီလိုလုပ်တဲ့သူကစမ်းအားကောင်းပြီးနှက်လူအလုံးတို့ရဲ့ချစ်ခင်နှစ်သက်ချင်းကိုရရှိနိုင်ပါတယ်။အကျိုးစီးပွားလည်းဖြစ်ထွန်းကြပါတယ်။ဟုတ်ကဲ့ပါရှင်။ဒါတွေကတော့စမ်းအားကောင်းလို့သူတွေအတွက်ပြုလုပ်ရမယ့်ချက်တွေပဲဖြစ်ပါတယ်။အလုံးမဲစံအားကောင်းပြီးအကျိုးစီးပွားဖြစ်ထွန်းကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။